ဖေဖော်ဝါရီလ25ရက်နေ့ကတာယာဝတီလက်ပတန်ဂျိုးပင်ကောင်မြို့နယ်တွေမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးခန်းဖွင့်ပွဲခမ်းနားတွေကိုကျင်းပပြုလုပ်ခဲ့ပါတယ်နေလာလူ30လောက်ပါလားဒီဖွင့်ပွဲခမ်းနားတွေကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်သဘာပတိနာယကဦးတင်ဦးဆောင်တဲ့အဖွဲ့ကလိုက်လံဖွင့်လှစ်ပေးခဲ့ပြီးပြည်သူလူထုတွေကအုပ်စီပုံပေါင်းတွေနဲ့ကြိုဆိုခဲ့ကြတာပါမနေ့9နာရီအချိန်မှာတော့တာယာဝတီမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးခန်းကိုဖွင့်လှစ်ပေးခဲ့ပြီးအဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့ပြည်သူလူထုအင်အားတထောင်ခန့်တက်ရောက်ခဲ့ပါတယ်ဒီခမ်းနားမှာခေတ်ဆက်ဆက်ဒီမိုကရေစီရဲ့တိုက်ပွဲတွေမှာကြာဆုံးသွားခဲ့ကြတဲ့ရဟန်းရှင်လူပြည်သူတွေအတွက်တမနစ်ငြိမ်သက်ခါဝရပြုခဲ့ကြပြီးဦးတင်ဦးကတက်ရောက်လာသူတွေကိုမှာစကားပြောကြားခဲ့ပါတယ်။အားလုံးကတော့တက်ရောက်လာတဲ့ပြည်သူလူထုနဲ့တကွဒီလိုမှရှိတဲ့တိုက်ပွဲတွေကိုအားလုံးစိတ်ဓာတ်ပြတ်မှအမြဲတမ်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ကရှိနေတယ်ဆိုတဲ့စိတ်ဓာတ်နဲ့ဒီလိုကြောင့်လို့ပြန်လည်ပြီးစဉ်းစားနာရဲလို့ပြောကြားဖြစ်ပါတယ်။အဲ့ဒီနောက်လက်ပတန်းမြို့နယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးခန်းဖွင့်ပွဲကိုတော့မနေ့စံတားကြီး45မိနစ်အချိန်မှာဖွင့်လှစ်ပေးခဲ့ပြီးပြည်သူလူထုထောင်ထဲကြီးတက်ရောက်ခဲ့ကြပါတယ်ဦးတင်ဦးကအခုချိန်မှာကမ္ဘာပံတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကအကူအညီတွေပေးဖို့ဆန္ဒတွေရှိနေပြီးတာဝန်ရှိသူတွေကပြည်သူတွေကိုလွတ်လပ်ရေးဒီမိုကရေစီရေးစတဲ့အခွင့်အရေးတွေဘယ်လောက်ထိပေးမလဲပေါ်မူဒီကြောင်းသူ့ရဲ့မိန့်ခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။အခုကျွန်တော်တို့တွေကိုဒီကောင်ဖက်မှာပတ်ဝန်းကျင်ပေးတယ်။သွားမလာလို့စီရင်ပေးတယ်။ဆိုတာကြောင့်လို့လည်းနိုင်ငံတကာကစီတာ IMF တို့ဟလား။ဘာပဲကို ADG လို့ဆိုတာရတယ်။အခုကမှပေးခြင်းနဲ့ဆန္ဒပြည့်နေတယ်။ဒီပေးခြင်းနဲ့ဆန္ဒပြောင်းမသွားရအောင်လူတောင်ကြီးရဲ့ပုံကိုယ်တွေကပြည်သူလူထုပေါ်မှာလွတ်လပ်ရေးမြေပေါင်းပစ္စည်းရေးလူ့ခွင့်ရေးနဲ့ပတ်သက်ဟာဘယ်လောက်ပြည့်တယ်လဲဘယ်လောက်လက်ဆောင်စစ်ကြောက်လို့မြေရောင်ဒုက္ခတွေလဲအဲ့ဒီလုံးပြည့်ဟာအဲ့ဒါကြီးမားရင်ကြီးမားလို့ဒီသေလို့ဒီအတိုင်းသားရအထောက်ပအခုကြီးဟာဘာမဲ့ကြောက်တောင်းတော့နားတဲ့သဘောမဟုတ်ဘူးပြည်သူလူထု2000ခန့်တက်ရောက်ခဲ့တဲ့ဂျိုးမင်ကောင်မြို့နယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးခန်းဖွင့်ပွဲကိုတော့နေ့လယ်တနာရီ45မိနစ်အချိန်မှာဖွင့်လှစ်ပေးခဲ့ပြီးမြို့ကန်ပြည်သူလူထုကဦးတင်ဦးဦးဆောင်တဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်အဖွဲ့ဝင်တွေကိုတခဲနဲ့ကြိုဆိုထောက်ခံခဲ့ကြပါတယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ကဧပြီလ1ရက်ကြားပြတ်ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့ကြေညာပြီးနောက်ပိုင်းပါတီရုံးခန်းတွေကိုနိုင်ငံအနှံ့မှာဖွင့်လှစ်နေတာဖြစ်ပြီးကြားပြတ်ရွေးကောက်ပွဲမှာလွတ်လပ်ပြီးတရားမျှတမှုရှိမရှိကိုတော့နိုင်ငံတကာကစောင့်ကြည့်လေ့လာမှုတွေပြုလုပ်သွားမယ်လို့သိရှိရပါတယ်ခင်ဗျာအားလုံးကြောက်ရွံ့ခြင်းမှာတည်ဝင်ကြပါစေလို့ပါတီဆုတောင်းပါတယ်